ကျောင်းရုံကြရဲနောက်တော့ပါရှိသေးတယ်။ဝန်နေရဲကျောင်းရုံနေဆိုတာဆိုရင်တော့တော့ထွက်တယ်အဲ့လေးကအဓိကအခြေခံ
emotions ပဲအဲ့တော့အခုဒီဝေအားလုံးမနေ့ကပြောသွားခဲ့တယ်ကြောက်ရွံ့ခြင်းဆိုတဲ့အကြောင်းခုနတကယ်စုတပည့်တော်ကြီးတွေစီကိုချင်းကပ်လာတဲ့အခါမှာဟောဘာဖြစ်သွားတာလဲအေးလန့်သွားတာလန့်နေဆိုတာတနည်းအားဖြင့်ဘာဖြစ်တာလဲကြောက်တယ်လူတက်ကကြောက်ပြီဆိုရင်ပျော်နိုင်ဦးမလားမပျော်နိုင်ဘူးအဲ့တော့ကိုယ်စီမှာဘာတွေကြောက်စိတ်ရှိအဲ့တော့နံပါတ်1သိရမယ့်အချက်သည်ကြောက်ရွံ့ခြင်းဆိုတာဘာကိုပြောတာလဲ First fear လာပြီလား Fear Fear ဆိုတာဘာလဲပေါ့ဟာပြီးလို့ရှိရင်အဲ့ဒီ fear ဖြစ်ရတဲ့အကြောင်းတရားတွေကဘာတွေလဲ What are the causes ခါကြလို့ရှိရင်ဘာကိုကြောက်လို့ကြောက်မှမသိဘူးအစင်ပေါ်တက်တာကြောက်နေတယ်လူတွေကိုကြည့်ပြီးတော့စကားပြောဖို့အတွက်ကြောက်နေတယ်တခါကြောက်ချင်းတို့တွေ့လိုက်မယ် and no ဘာမှမသိတဲ့အရာကိုကြောက်နေတာကြောက်ဘူးလားအခုငုံတိုင်းကြားလို့ကြောက်တော့ဥမာတဆိတ်တဆိတ်ဆိုတကယ်စုကိုကြီးရောင်ရောင်မားနဲ့ရှောက်ထင်ပြီးတဲ့နောက်ကြောက်တယ်အတချို့ကမွေကိုကြောက်တယ် okay အဲ့တော့ကိုယ့်ရဲ့ကြောက်ရွံ့ချင်ကို you can name ဖော်ပြပါပြန်စဉ်းစားကြည့်မဘာကိုကြောက်တာလဲ okay ဒီလိုရှိရင်အဲ့ဒီကြောက်ရွံ့မှုကိုဘယ်လို overcome လုပ်မလဲ conquer ကြောက်တဲ့စိတ်ကိုဖယ်လို့မရဘူးလားအောင်မြင်လို့မရဘူးလားဒါကြောင့်ဖတ်ရဲ့ပူချချက်တိုင်းမှာ psycho spiritual integration ဆိုတာလူရဲ့စိတ်ကိုကြည့်ပြီးတဲ့နောက်လူရဲ့ဝိညာဉ်ရေးရှုထောက်ကနေပြီးတော့ဖယားကမလုပ်နိုင်လေဟီးလုပ်နိုင်လားရာဟီလင်းလုံနိုင်တယ်ဆိုတဲ့ဟာကိုပါတကပြောပြသွားပြီးတဲ့နောက်နေ့တိုင်းကိုဘဝပါအဲ့ဒီဝိညာဉ်အသက်တာနဲ့ရှင်သန်ဖို့တို့ရဲ့ဒီ YTP ဆိုတဲ့ program ရဲ့အဓိကရည်ချက်သည်ဘက်ဆောင်ဖွံ့ဖြိုးတိုးတက်ဖို့ကိုရည်ရွယ်တယ်ဆိုတဲ့နေရာမှာလူသည်ရုပ်ခန္ဓာရှိသလိုစိတ်ဝိညာဉ်လည်းရှိတယ်ဆိုတာကိုတို့သတိရတယ်အဲ့တော့ဒီညနေမှာဟုတ်လား fear ဆိုတဲ့အရာလေးကိုကြည့်ပြန်တော့ fear ဆိုတာဘာလဲကောင်းလားမကောင်းဘူးလားဟင်ကြောက်စိတ်ဒါဟာရိုးရိုးလေးပဲ it's a natural powerful primitive human emotion တကယ်လို့ညာစိုးရိမ်ကြောက်ကြခြင်းမရှိလို့ရှိရင်ဘဝပါအောင်မြင်ပါမလားမအောင်မြင်ဘူးကျောင်းသားတယောက်ကစိုးရိမ်ကြောက်ကြမှုရှိလို့လဲသူကလောက်တာလဲစာလိလာတာကဲအလုပ်သမားတယောက် business person အခုနအကိုတွေ sharing လုပ်သွားတယ်နော်ကိုကောင်းမြတ်ကောကိုဖုံးကြောနော်သူတို့ရဲ့ဘဝမှာအောင်မြင်ဖို့အတွက်ရုန်းကန်မှုတွေရှိတာပဲစိုးရိမ်မှုတွေရှိတာပဲအခုဒေါ်လာ rate တွေကမကမဖြစ်တဲ့အခါမှာသူတို့ရဲ့ business တွေစိုးရိမ်တာပဲသို့တော်လည်းအဲ့ဒီစိုးရိမ်စိတ်တွေကအတော်တန်လောက်ဆိုရင် it's okay normal အတို့စီမှာအခုလို့နော်ဗာရှေ့ကိုထွက်ပြီးတဲ့နောက်စကားပြောတဲ့အလေးချင်းပထမအဦးဆုံးနော်ဟောရာစပေးခဲ့ရတဲ့ပြန်စပေါ်ရတော့ပါနော်အဲ့ဒီအချိန်လေးကိုပြန်မှတ်မိ20သာသနာမှာမြတ်ဂိုးစုဆိုတဲ့ရွာလေးရှိအဲ့ရွာမှာဘာသာသူတွေအများကြီးပဲအင်ဂျီ100လောက်ရှိတယ်။အဲ့ဒါညနေပဲကြတော့စိတ်ပြီးစိတ်ပြီးတော့ brother ဩဝါဒပေးပေးပါဆိုတော့ကိုကလည်းဘုံတိုင်းဆိုတော့ဘာမှမသိဘူး။အဲ့တော့လူရှိထွက်ပြီးတဲ့နောက်စပြီးမတည့်ရက်ကရတဲ့ကဘာတွေဖြစ်နေပြီလဲ။သူ့ရဲ့ symptoms တွေကအကုန်လုံးပေါ်နေပြီ။နော်ဒူးတုံနေတယ်။လက်ကလေးကိုကင်ကြည့်လိုက်တော့အေးဆက်နေပြီ။ဟမ်အဲ့တော့လူတွေကိုကြည့်ပြီးတဲ့နောက်မမြင်တော့ဘူး။ဟာစတားသည်လဲဘာလဲတို့ရေအပတ်တိုင်းမိကျမှာ practice အများတန်းလုပ်တယ်အဲ့အချိန်မိကျမရောက်သေးဘူးဟိုမှာမိမျိုးမှာပဲရှိသေးတယ်မိမျိုးက philosophy နှစ်နှစ်အဲ့မှာ first year ကျောင်းသား speech class ရာရှိတယ်နော်ဒါပေမဲ့လို့ကောင်းကောင်းမသင်ရသေးဘူးအငယ်တန်းပဲရှိသေးတာပေါ့ကွာဆိုတော့အဲ့အချိန်မှာပြိဿအရှိမလူ200လောက်ရှိတဲ့အရှိမထွက်ပြီးတဲ့နောက် brother စကားပြောပြပါဆိုတော့ကဲခက်ကွာစပြီအဲ့ဒီလိုအတွေ့အကြုံတွေကနေပြီးတော့နောက်တွဲဖြည်းဖြည်းသင်ယူလာရတာပြေချူလာရတာဒါကြောက်ရွံ့နေဆိုတဲ့ဟာကတော်ရုံတန်ရုံအတွက် it's okay ဒါပေမဲ့လို့เนา
Okay. ဟိုဟာဖြစ်လာပြီကိုယ့်ကိုစားတာတွေတောက်တာတွေအိတ်တာတွေအတွက်အနောက်ရှက်ဖြစ်လောင်အောင်เนาะဖြစ်လာပြီဆိုလို့ရှိရင်เนาะ ပါလေဘာတွေဖြစ်လဲဆိုတဲ့ဟာကိုတို့သိဖို့ပဲအဲ့တော့စင်တုံးတွေကဘာတွေလဲပေါ့အာလက္ခဏာတွေရှိတယ်အဖြစ်ပြီးဆိုလို့ရှိရင်နံပါတ်1ဟိုမှာချက်စ်ပိတ်ဒီမှာနာလာအောက်လာတယ်နာကျင်လာတယ်ချင်းဒါဖြစ်လဲအဲအီဆက်လာတယ်ဒါခါတယ်ခြေကလက်ပြားတွေအေးတယ်နောက်ပြီးရင်ဒရိုင်းမောက်အပါစက်ကချောက်လာတယ်နိုးစီးစရာပြုတ်အန်ဂျင်ဆိုလိုမျိုးကြီးမအီမသာကြီးဖြစ်တယ်ဖြစ်ဘူးလားကြောက်ရင်အဲ
So ဖြစ်တယ်ဖြစ်တယ်နော်စအဲ့ဒါမျိုး exam ဟိုဆောင်းဘွဲဖြေတော့ပဲဆိုရင်ဆောင်းဘွဲအဖြေခံနေဟိုမဝင်ခင်ဘာဖြစ်လဲတွိုင်လက်သွားဟိုသွားထိုင်ပြီးတော့လဲဘာမှဟိုမသိတာဆိုတော့အဲ့ဒီလူမျိုး fear နော်ဒါမျိုးတွေတို့ဖြစ်တဲ့အခါမှာ okay အဲ့ဒါတွေကိုကြုံကြရတယ်ပေါ့ကြုံကြရတယ် next အဲ့ဘာကြောင့်ဖြစ်တာလဲပေါ့ဘာကြောင့်ဖြစ်တာလဲအတူတပြည့်ရတော့ okay continue ဘာလဲဆိုရှင် certain specific objects or saturation ဟိုမှာတချို့ဟာ spider ပင်ကူကိုတည်းအများကြီးအားငယ်တဲ့သရဝါလေးပဲဒါမှကြောက်တာပဲ snake မွေကိုကြောက်တယ်ဟောတချို့ဟာအမြင့်ကိုကြောက်တယ်တချို့ဟာလေရင်စီးရမှာကိုကြောက်တယ်လေရင်စီးရမှာကြောက်တဲ့အခါမှာဘာဖြစ်လဲအိမ်ထဲမှာပဲနေတယ်အဲ့နေတဲ့အိမ်ပေါ်မှာပဲလေရင်ကပြုတ်ကြတာအဲ့ပြီးတဲ့အခါမှာတို့အများဆုံးဖြစ်တာ future events ဟာချိန်မကန်ဘူးလက်မကန်ဘူးနဲ့ okay မင်္ဂလာဆောင်တော့မယ်အခုပြပဲလောက်နေတယ်မတကယ်အဲ့အတွဲကိုတို့ခေါ်မယ်။နောက်ပြီးလို့ရှိရင်အဲ့ဒီမှာဘာဖြစ်လာမမြင်ရသေးတဲ့အရာတွေအတွဲကြိုပြီးတဲ့နောက်စိုးရိမ်ကြောက်ကြထိတ်လန့်နေတာ။ဆိုတော့အဲ့ဒါက future events အတွဲအခုပြစ်စုံပံမှာဘာလုပ်ရမလဲဆိုတာကိုခေါင်းထဲမှာသိမ့်မထည့်ဘူး။အနာဂတ်ဟာအဖြစ်အပျက်ကိုကြိုပြီးတော့တွေးပြီးတော့ဖြစ်နေတာ။ Emerging events ဟာအောင်ငါယောက်ျားရရင်ဘာလုပ်မယ်ဘယ်မှာနေမလဲငါယောက်ျားကိုဘလို့ဦးစီးခိုင်းမယ်စသဖြင့်ကြီးစားဘယ်နာနေမှန်းတော့မသိသေးဘူး so imagination မိန်းကလေးတွေစိတ်ကူးရင်ဆန်ဆန်ယောက်ျားလေးတွေတိုက်ထဲမှာအဲလေထဲမှာတိုက်ဆောက်ဟုတ်လားအဲဆိုတော့အဲ့လိုမျိုးတွေဖြစ်တယ်လို့ real environmental dangers အခုတယောက်တည်းသွားရင်ဘာဖြစ်လဲအဲ့လိုရှိလားမရှိဘူးလားတို့ဝင်းကျင်မှာဘသူ့ဥမာမယုံရတော့ဘူးเนาะတယောက်တည်းသွားเนาะစွဲကြိုးလူရင်လူမယ်ဖုံးလူရင်လူမယ်အဲ့ဒီလိုမျိုးအနေထားမျိုးတချို့ဟာ and no ဘာကိုမှန်းကိုမသိပဲနဲ့ကြောက်နေတယ်ကြောက်စိတ်အဲ့သမီးဘာကြောက်နေတာလဲမသိဘူးဘာကိုမှန်းကိုမသိဘူးကြောက်နေတာကြုံဘူးလားဖြစ်ဘူးတယ် and no ဆိုအဲ့ဒါဒီတော်ယုံတန်ယုံ fear ဆိုလို့ရှိရင်တော့ no problemနောက်ပိုင်းဖြစ်သွားတဲ့အခါ phobia လို့ခေါ်တယ် phobia ဆိုတာကကိုယ့်ရဲ့เนาะကြောက်စိတ်ကြောင့်ဘဝကသိသွားတာအလုပ်လည်းမလုပ်ရတော့ဘူးလုပ်ရင်ရှုံးမှာပဲလူတွေနဲ့လည်းအယုံကြည်မရှိတော့ဘူးစကားပြောမတတ်တော့ဘူးမပြောရဲဘူးဘသူ့ကိုမှလည်းမတွေးရဲဘူးတချို့ကပါလေ okay ဆက်ပြီးတော့ကြည့်အောင်ဘလို့ကြောက်ရွံ့မှုမျိုးလဲနံပါတ်1 A ဆက်သွား okay agoraphobia ဆိုတာ phobia ဆိုတာ okay agora ဆိုတာကမင်းပြင်းဘက်ကနေပြီးတဲ့နောက်အပြင်ကိုအဲ့လောက်ပဲချောင်းကြည့်ရတယ်ကိုကိုယ်တိုင်ကအပြင်ဘက်ကိုမထွက်ရဘူး
Lure mnyamnya si ni re ni aku matua ye bu. Mori city mati yoksi yong de no. Kesah kui de matua ye bu. Betapa ye pjole kui ye ing kanji ni de mabe. Apa yang loka jiwu cilai dana caw. So arah apa pjo tua bide. Disease personality disorder pjo tua bi. Now disorder sura haga. Tapi lo. Mumane pungsan cedah bi. Bi generalized anxiety disorder, panic disorder, tercucar oleh trauma. No, ma, nunu jawab dulu. Akeh ye tuar ho, tapi yasih ye kaum ye de yari gu tu ya dulu. Akeh ye eh jere ma thau ne ma ni mana sade. Yasih amisi aw supiat ta aw kuti le aw soga kan la yari sura kaliga trauma ya bi lo. Apian cuit lah mereka mah, luyu mau bau lo. Ciao. Lumi ni kan, hari hamil cungen, orang masuk baru. Seni temili, sexual abuse lakukan yang ni. Lu orang jika wajib lo tu go, sekuat le. Perlu kan saya mengikli. Trauma yang awi, hari hago healing malu macam ni. Abuse yang malu jiwa yang macam tak tahu bawa tunggu. Dan yang ni, air trauma ciao. Self-seeking disorder, separation anxiety disorder, social anxiety disorder, specific phobia. Ada kuku caw ni dah. Para malay mahuk mana caw sega luar muni dah. Eh harus dua belu ku melayu no. Ku ni karo yuyun namu lebe. Taro lu alarai kama. Teke terapist ini tua ya mau no. Taman cini lima ro. Dua, nombor tiga balik balik systematic desensitizations lah, ah, ini hal ini family yang piang lebih lah. Umat semua lah, muncul dari tu lagi jodoh. Okay, pada si lagi lawa muncul jodoh lebih lah, ah, balik balik aje so muncul di sini mana? Okay, latai, ada muncul kau lah, balik kau lah, muncul, balik dari tu, balik balik muncul di Okay, macam, lah, kain cian, kain, apa je le, itu apa je le, aduh bu, arah mui lu korai le, okay, jini itu apa, tapi mui jini itu apa, nak dapat cai, okay, lagi, mui segup jauh, arah mui, okay, pih, jini itu apa, familiarity, dah we, kui jauh deh, kui, kui apa mulu le. Okay, kui hidup di mana sih? Kui bangsa lekala le. Okay, ada kui lelak le. Wah kui le, wah kui ji. Macai jadi, kui bapa cakap saya mesti bu. Ama, tapi lo, amali dapat orang tua yang lain. You over. Tadi treatment, biye balai le, flooding. Okay, tapi ini apa bila psychologically squeeze tema gua. Ini bila na, oh dah cakap saya mahuk bahu sura, kuku, tadi, tuh bila dah apa, tuh bila dah apa. Kalau, dah kalau, tu perlu biasa tu colong melayu. Nampak tu, get social support. Aku ni bila apa ni, sini. Mana bahasa ni je, amau nolai sura, amau sura haga, cakap saya mahuk bu. Tapi ya sura le, bahu lu le. Nak guna apa? Tanya, tersebut juga. Hey, di sana lagi bang. Jio, ji, ayoh, siapa ni? Cawang ini dia apa cawang le? Kau kau tiap hari ni ramya ada lepas. Bila sih? Tuh ye, Facebook di mana? Ji ye, yari kah le? Baru le. Imagination, ada picture, aku lupa. Aku ye, cawang segu, siapa sih le? Yoshin kaje kari pime, video pime, ramo ini le, jopun pime. So arah ni uji bila nak gua, segui insanai. Mama, ngaji lanevi, dekero, apa cara bawa sih? Diskrian ini lo, tu terlalu, lo mama macam ni dah. So arah aku gua, ini dia dekha, ni apa ni ma, lo wa, takkan terlalu di ni ni awal ni dekha, ayo muri, di ma. Jauh sega tu ada fobia suraha ga, wencana lah. Nah, macam mana tu? Tu, terdominnya ga,
get social support. Aku ye kiri tu awam tu dia jauh lah. Si lah. Jauh ah. Ni solusi. Jauh deh. Tola. Eh, apa pilih le? Aduh, do apa lagi? Tuareka li pada mami dia, hebat. Do Changsu sura jua tuara sembilan sembilan bawa lah. Eh, cuma le dia aga. Lewat tak kama ni kiri tu mahu abu. Sallie le, masih bu. Ye aku sibuk atau eh, saya ni lau jalan tu dia aku. Apa ni ya? Eh, no, tapi ni le tu saya ni no. Ari, lihat aku buat ni. Lihat yang tu abis orang ni, oh ni bi. Eh, bina tengah ni ni apa? Cepu. Eh, no, terima sih ye social support. Air le hari ya, ye jitu lo, biye balu apa le? Practice mindfulness. Kau ye segu tinye ijen aw. Doa roh tiba ma balok lu yale meditation lu deh, na tiada time ni silence ni awang ku segu ku tiye awang, ijen awang amiran lu deh, na so ini roh balu cawsi lebab jibi bodoh, ati ti lebab jibi, cici lebab jibi, di mindfulness sura hago amiran, di biara balle present moment ma ku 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 api watara, na api watara, api lu sih balok le Relax. I stress to manage load technique go atong chama. Piwaye, take care of your health. Now chama jen dwe, kongong sare, kongong nare, kongong kazare. Exercise, nyeran load. Exercise lo piyala shen yen, aku di maa shi jare, ture kong longwa, ma chao pura du shi la. Mishu. Ayo, letu yi chare, exercise le taku lo jiyao. Maa shi lezro shen, 5 4 3 2 1 5 second 2 3 4 jump on啊哎呦，对吧？过夜别那么细的，都过怕脚疼来是哪里有表情？表面就是阿拉讲，这个脚是呀，没好不熟的，谁跑了？哥哥，谁到来表面呢？5 4 3 2 1 哎呀，了一比的呢，第叫世界里边把别个阿们嘞 excitement，excited 就是啥，把了啥嘞 ？OK， 他的叫世界么好不？他的谁留下谁啊？留不来，对啦。那可是那个 real 呢？叫世界嘞 real 呗 ，excited 嘞 real 呗，对不？哎，叫世界。Chausia Mahobu is excited. I feel excited. Hello, Lee. Jola. Oh, Guna, same old tapa, so the haga, pala, and a chausia. Chausia, it's real. Hold on. Good, I chow don't want. Do the chow today, let you down, yeah? Okay, no, no, la. About Pupu. La. Yeah. Yes. Bu. Oh, apa? Naga, naga. Okay. Jauh deh. Jauh deh. Tuh jauh lah. Oh, bu. Tuh jauh lah. Jauh lah. Saya apa dulu lah? Jauh jauh masuk dulu lah. Okay. Eh, dah. Kau ke bapak dulu lah. Lusya matuh bila nak. Mata ya karaga. Chau siya mo bu, I feel excited. Oh! 5 I feel excited. Excited po sa ilo na. Palaw le, breathe in, exercise le ilaw me. Okay. Eh, cime? Shoot on eye. Kena le ni biro ma. Shoot on eye. Okay. Eh, cime? Tadi caw siya mahu bu. Silus ya siya. Okay. Jom jom je. Caw siya mahu.
ိတ်လောက်ရကြာညီမနမယာချွေစားပါညီမစိတ်နာလူသဒနာပါ။ဘာပြောရမလဲဆိုတော့အော်ခုလိုမျိုးပေါ့နော်ဟိုစင်ပေါ်တက်တာကြောက်တာပဲဖြစ်ဖြစ်အဲ့လိုတခုခုဆိုရင်လေဟိုမကြောက်ဘူးတော့ပြောချင်တယ်ပေါ့နော်ဒါပေမဲ့သူများကိုပြောရဲဆိုမဲ့လေညီမကိုယ်တိုင်လည်းကြောက်တယ်ပေါ့နော်ခုနအကျိန်ရင်းနေတော့ရင်းနေတော့နေရောမဲ့အားကြောင့်သိလို့ရအဲ့တော့မကြောက်ကြပါနဲ့အဲ့လိုပုံလေးခဏခဏကိုယ့်ကိုပြန်ပြီးတော့ပြောနော်ကြောက်စရာဆိုတဲ့ဟာကိုကိုကနေပြီးတော့နော်ဘာလို့ဆိုမှလဲစိတ်လုံရှားစရာအပင်ဖြစ်ပြောင်းလဲလိုက်ဟင်ဆောင်းဝဲဆိုလဲဒီတိုင်းပဲဆောင်းဝဲခန်းနဲ့ဝင်ရမှာဘာဖြစ်နေရလဲဒါပဲကြောက်စရာမဟုတ်ဘူးစိတ်လုံရှားလူတွေပုံများလာလေလေဘာဖြစ်စီလဲစိတ်လျှားစရာကောင်းတယ်ဟာဒါကြောင့်ဒေါက်တာဂျိုးဆက်မနက်ကတော့ဟာလူများအောင်သူကပုံပြီးတော့စန္ဒရှိတယ်လူများလာလေလေစကားပြောတဲ့စပီကာကဘာဖြစ်လဲလေလေပုံပြီးတော့အားရှိလေလေပဲဒါလို့လည်းဒီတိုင်းပဲဖျားเจ้าတဲ့မှာတော့လူလေး၄50ယောက်နဲ့တရားဟောရတာသိပြီးတော့ဖီးမလာဟာလူတထောင်လောက်ဆိုလို့ရှိရင်ဘာဖြစ်လဲဝါး Amazing စိတ်လျှားဖို့ကောင်းလိုက်တာဘလောက်ပြောဖို့ကောင်းလဲဒီ good news ကောင်းတဲ့ message ကိုသူများကိုပေးဖို့ဆိုတာမကောင်းလားဒါပဲအဲ့တော့ဒီလိုမျိုး public speaker တော့စကားပြောပါအခုမှသူက18နှစ်ပဲရှိသေးတယ်ဆိုတော့ဒီလောက်တော့ရှိဘူး18တော့ပြည့်အာ yes okay လူကြီးပြည့်ပြီပါလေလူကြီးပြည့်ရင်မကြောက်ရတော့ okay ကောင်းပါပြီ thank you ဆက်ရတော့ဘာလုပ်မလဲဆိုရှင်ကြောက်တယ်ဆိုတော့အရာကိုပို့ပြီးတော့လေ့လာကြည့်လေ့လာကြည့်เนาะစင်ကိုကြောက်တယ်ကြားကိုကြောက်တယ်ဘာကိုကြောက်တယ်အခုမြင်ရတဲ့အရာကိုကြောက်တာကသဘာဝကြတယ်ပို့ဆိုးတာကဘာလဲ unknown မမြင်ရတဲ့ဟာကို future events တို့အများဆုံးဖြစ်တတ်တယ်ကြောက်စိတ်ကအဲ့ဒါပဲเนาะအဲ့ဒီဟာကိုဖယ်နိုင်ဖို့အတွက်ဘာလို့လဲခုန practice exerciseexercise 5 4 3 2 1ပြီးလို့ရှိရင်ဒီမှာ use your imagination in positive ways အခု simple ကိုတက်လာတော့ငါကြောက်တယ်အခုနေရာပြောင်းရောက်သွားတော့ဒါဝဲတက်လာအဲ့ simple ရောက်တဲ့အချိန်မှာလဲအိုးအခိုက်တန့်လေးပါဒါပြီးသွားလို့ရှိရင်ဆိုတော့ imagine ပြန်သွားမယ် event လေးကိုကြိုပြီးရအောင်စိတ်ကူးကြည့်လိုက်နော် in positive way အပ္ပရာပြောဘာငါစောင်းမွေးဖြေတဲ့အချိန်ပြီးသွားလို့ရှိရင်ဘယ်လိုများဖြစ်မလဲဘယ်လိုဖြစ်မလဲဝါ okay ဆိုတော့အဲ့ဒီလိုမျိုးကြိုပြီးတဲ့နော် in positive way ပြောပါပြီးလို့ရှိရင် use your brain in a different way than you share ကိုယ့်ရဲ့အုံနောက်ကိုပုံမှန်တဲ့မတူတဲ့အခြားပုံစံနဲ့တောင်းပြပါကိုရဲ့အုံနောက်ကိုโอเคပြီးသားလို့ရှိရင်နံပါတ်၄ focus your breathing ဒီကြီးနေစကားပြောပါ interview သွားအလုံးရှောင်းမယ် interview မဝင်ခင်ဘာဖြစ်လဲဘာပါမလားသိဘူးဘာပါမလားသိဘူးအသေးစားလည်းမပါတော့ဘူးအဲ့လိုပြောနော်ဘာဖြစ်မလဲ confidence ဖြစ်နေ Hi it's okay နော်ရမယ်။ Okay မေးသမ ्या ကသိသလောက်ဖြည့်မယ်။ဒါပဲ။ Style စမတ်ချာချာနဲ့သွားမယ် confidence ဖြည့်နေမယ်။ Hello I how are you? Fine great I'm great thank you. So it's okay. ပြောပါဘူး။နော်ဒါကြောင့်ကိုယ့်ရဲ့မ
breathe in ပြီးရခုနကတော့တွေ့ခဲ့ပြီ mindfulness ကိုအမြဲတမ်း practice လုပ်ဒါဒီအခုအချိန်မှာတစ်နေ့တာလေးပဲပြောတာမဟုတ်တော့ every day daily exercise တဲ့တည်းဖြစ်တဲ့ကိစ္စတွေမှာတော့ခုန breathe in လေးလုပ်ပြီးတဲ့နောက်အခုနေ accident တွေ့တယ်လူတရားဥမာအသေးတာဟောကားထဲမှာညက်သွားပြီ no okay ပြီးရင်သူ့ကိုဘယ်လိုကူညီပေးနိုင်မလဲမလုပ်ပေးချင်လဲမလုပ်ပေးနိုင်လဲရင်မဆန်နိုင်လဲကိုကိုပြတ်ပေါ်ပြီးတော့ကူညီနိုင်တဲ့သူတွေကိုတွေ့ပါအောင်ဥမာတရားအဲ့လိုဖြစ်နေတယ်ကူညီပေးပါအောင်အကူညီတောင်းလို့ရတယ်အဲ့တော့စွတ်ထားရသည်တို့ဘဝမှာအမြဲတမ်းကြုံရမယ် fear okay အဲ့ဟာကို overcome လုပ်လို့ရတယ်ပြီးလို့ရှိရင်တဘာဝကိုကိုရဲ့therapist အနေနဲ့ကိုကုသပေးတဲ့ပုဂ္ဂိုလ်အနေနဲ့အသုံးပြုပါဘုဒ္ဓဘာဝဆိုတဲ့နေရာမှာပင်လယ်ကမ်းခြေရှိတယ်တောတောင်ရေမြေရှိတယ်စိမ့်လန်းဆိုပြနေတဲ့မြက်ခင်းရှိတယ်ဘာလို့ဒီမှာခဏခဏပြောသလိုပဲဒီ channel မှာရှောက်ရတဲ့ခါကကိုကိုကိုဘာဖြစ်စေတယ်အရန် agent စီတယ်နော်ကြောက်စိတ်တွေကိုလုံးဝဖယ်ရှားပြီဒါကြောင့်မလို့ရေပြင်းကြီးကိုပဲကြည့်ကြည့်ကိုဘာစိတ်ဝင်စားလဲအပင်တွေကိုပဲကြည့်တာပဲဖြစ်ဖြစ်နော်တဘာဝကိုအမြဲတမ်းနှီးမောပြီးတဲ့နောက်စိတ်ကိုအေးချမ်းအောင်အမြဲတမ်းထားဘုရှိလျက်နဲ့ဥပခာပြုမိတဲ့အတွက်ကြောက်စိတ်ကိုပဲဒီကြောက်စိတ်ကိုပဲကြောက်เสียအကြောင်းကိုပဲကိုက focus လုပ်တဲ့အခါမှာအဲ့ဒီဟာကြီးကကိုယ့်ကိုလွှမ်းမိုးသွားတာတကယ်တမ်းတော့ပတ်ဝန်းကျင်မှာအေးမြเสียလေးတွေအများကြီးပဲစိတ်ချမ်းသာမှုပေးတဲ့ຢာတယ်အဲ့ဒီဟာတွေကိုအမြဲတမ်းအသုံးပြုပါ okay အခုဝိညာဉ်ရေးရာမှာနည်းနည်းလေးပြောပြရအောင်ဖခင်ကတို့ကိုဖန်ဆင်းထားတာကြောက်စိတ်မပေးတာ။ဗာစိတ်ပေးထားလိုက်။ Spirit of power. Spirit of power. ဘုဂဝတ္တရာမှာဖခင်ကသူတို့ကိုချစ်လို့ဖန်ဆင်းထားတာ။ Every power ကိုပေးတဲ့အပြင်ဗာဖြစ်တဲ့ Spirit of love. Spirit of love. သူချစ်တယ်မင်းအမေရင်းကမင်းကိုမေ့ရင်တော့မှငါဖះကမမေ့ဘူးဘလောက်ကောင်းတဲ့ဖះလဲကြောက်စိတ်ရှိစရာလားဆိုအဲ့ဟာတွေကတို့အတွက်ခွန်အားပြီးလို့ရှိရင်ဘာလဲလဲ power spirit of ဘာလဲလဲ self control ကိုယ့် emotion ကိုထိနိုင်တယ်ကိုယ့်ရဲ့ negative feelings တွေကိုကိုထိနိုင်တယ်စိတ်ရိုင်းတွေကိုကိုထိနိုင်တယ်အဲ့ဒါဒီဘုရားကပေးထားတဲ့ spirit ပေးထားတဲ့ power okay ဒုတိယဘာလို့ဆိုရှင် okay problem ဖြစ်ရတဲ့အကြောင်းရင်းကတော့ဘာလဲ separation from god ဘုရားစီကနေဝေးသွားရင်အခုနာကြော်ပြီးတော့စိတ်ပြေရဲ့အဖြစ်အပျက်လေးကိုကြည့်အောင်သူရေပေါ်မှာလမ်းလျှောက်လာတော့သူ okay နေတာပဲကိုတော့မှန်လို့ရှင်ဒီလိုအောင်လည်းရေပေါ်မှာရှောက်ခွင့်ပေးပါ okay ကဲပါအောင်ခက်တီနေလျှောက်တာပေါ့တော်ဘယ်အချိန်မှာတံပိုးထူးရင်နဲ့သွားတာလဲဘယ်အချိန်မှာလဲဘယ်အချိန်မှာလဲဟိုမှာတခဲစူးရက်နေတယ်အဲ့ဒီတခဲစူးစီကိုလျှောက်နေတာပဲခက်တီတီပဲရက်လုံးဝဘယ်ရောက်သွားတာလဲတခဲစူးပြတ်သွားပြီမမြင်ရတော့ဘူးမုံတိုင်းရယ်ဖလိုင်းလုံးနေရယ်ပင်လေရဲ့အော်သံရဲ့ဒါတွေအကုန်လုံးကိုလိုက်ပြီးတော့တောင်ကြီးမြောက်ကြီးနဲ့ကြီးကြီးနဲ့သခင်စုကို focus မလုပ်လိုက်တော့ okay အဲ့အချိန်မှာစပြီးတော့မသွားပြီအဲကြောင့်မလို့တို့ရဲ့ဘဝပါလေထိုနည်းတူစာပဲသခင်ခရစ်တော်ကိုအမြဲတမ်းမျက်ချင်မပြတ် gaze ရပါလေဆိုရှင်သူကိုစိတ်စိတ်ကြည့်အကြည့်တစုံသူ့ရဲ့အကြည့်နဲ့တို့အကြည့်အများရန်စုံနေဘူးအတိတ်တွေကသူနဲ့ကိုယ်နဲ့အများရန်ပေါင်းဆက်တဲ့စွတ်တောင်းခြင်းမျိုး encounter အဲ့ဒါဖရားကိုတည်တဲ့သူဖရားကိုချစ်တဲ့သူဖရားကိုယုံတဲ့သူကဘေးပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့အရာတွေအကုန်လုံးထဲဖရားကိုပဲအာယုံပြုနိုင်တယ်အဲ့ဒါပြီးဒီကနေ့တို့ကိုဒီကောင်းနေတဲ့ချက်ပဲအဲဘာပြောလဲသရတစီလို့ထင်တဲ့လူတွေကိုဘာပြောလဲ Don't be afraid မကြောက်နဲ့ငါပဲဖြစ်သည်ငါပဲဖြစ်သည်ဆိုတာဖခင်က
တို့နဲ့အတူတူရှိနေခြင်းအဲ့ရှိနေတဲ့ဘုရားကိုအမြဲတမ်းယုံကြည်အားကိုးခြင်းနဲ့ဒီနေ့လူငယ်တွေရဲ့ဘဝမှာဒါဒီပဲကြောက်စရာဖြစ်ဖြစ်နော်တချို့က political situation တောက်နေတယ်ကြောက်ပြီးတော့ပြစ်စုပ်ပံမှာဘာမှမလုပ်ဘူးမလုပ်ဘူးအဲ့လိုမဖြစ်အောင် okay ကြောက်တယ် it's okay ဘာကိုကြောက်တာလဲမသိဘူးအဲ့မသိတဲ့ဟာ okay လာလာစက်ကဘာလုပ်ပါလဲဒီကြောက်စိတ်တွေကိုအောင်နိုင်ဖို့အတွက်ငါမသိတဲ့ကြောက်ချင်းဆိုတဲ့ဟာကို name လုပ်ပါအတိတ်ပဲဖွင့်ဆိုပါအမြည်တက်ပါနော်အခုတော့ဘာလုပ်မလဲအာအဲ့လိုလေ group discussion လေးမလုပ်ခင်မှာ question ကိုမှတ်တာပြပါဗါရက်လေ group discussion တော့မဟုတ်တော့ဘူးကဟိုကိုယ့်အကကိုနှိစက်ရလေးမေးပေါ့နော် reflection လေးလုပ်ဖို့နံပါတ်1ကငါဘာကိုကြောက်နေတာလဲနော်နံပါတ်2အဲ့ဒီကြောက်စိတ်ကိုအောင်နိုင်ဖို့အတွက်ငါဘယ်နည်းတွေကိုအသုံးပြုနေလဲโอเคနံပါတ်3ဖာသရဲ့ presentation ကိုနားထောင်ပြီးတဲ့နောက်ဖျားကိုဘာပြောနေလဲโอเคဒါပဲ